Minglawa, Uchilova Shawian, Nusa Arabia, Alamu Lavia. Who, to know which Virgin Navarro, to know human and brown. Nangan giving a chipset needed. Rovari, Capito Kali, Sanya Shiba. Capito lesson demanding a solution, Uching. Many job, Malay job, you got it in young. A 30 Piniade, Sadia, age, Sadia, don't say. Do it a song, indeed, do it a song, do it a 30 as a piece of hair, Malay and job. The man in my ship to go G, C, Sule, no? The Domina, the city, social, and Shiba, I did that. No, the man in the down, 9 men. The children and the big man there, no? The senior in my Shiba, and the kitchen in it. The only fishy that come. No, the no good cheer and long man, Singapore, Jimmy by Singapore, Jimmy by 1年几个月这个吧，把将来是了，可能我们一般比如就月的，开开的都怕有，我记下来我，弄弄的，可能就有点样，一般比如呢，啊种的喏，农药把子，在产哪把子，喏，开开的有西把子呢，啥啥呀，生病把子，姜哪把子，产哪把子，有啥可能标准嘛的，我们过标准那把了，比如开开的会จุด ဘယ်လိုကြောင်းမျိုးနဲ့ခက်တဲ့နေကိုဖြစ်ဖြစ်ကျွန်တော်ကိုချစ်ဖို့ဆက်သွယ်နိုင်ပါတယ်။ထိုင်းနိုင်ငံမှာအလုပ်လုပ်ချင်တဲ့ဆိုလို့ရှိရင်လာခဲ့ပါကျွန်တော်ကိုချစ်တဲ့နယ်လေးဘက်ကအလုပ်တွေကိုကူညီပေးပါမယ်။ကိုချစ်လုပ်ကိုင်ရှာဖွေရကျွန်တော်ကိုချစ်ပါအဲ့ဒီတော့ကျွန်တော်ပြောချင်တာမိဘပြည်သူများဒုက္ခရောက်နေတဲ့မိဘပြည်သူများအများကြီးပေါ့နော် CDN လောက်လာတဲ့နော် CDN မိသားစုတွေ CDN တွေစာရင်းဖြစ်စီးရှောင်းပြည်သူတွေနော် ဒီဒုက္ခကြုံရတဲ့ကျွန်တော်ပြည်သူအားလုံးကိုပဲကြုံသွားရတယ်ဒုက္ခရောက်နေတဲ့အချိန်မှာဒီလူတိုင်းကိုစုပြီးစိုက်တော်ရဲ့စုပြီးဆိုရင်တိုင်းနိုင်ငံလာခဲ့ပါကျွန်တော်ဖိတ်ခေါ်ပါတယ်တိုင်းနိုင်ငံရောက်တဲ့အခါမှာကျွန်တော်တက်နိုင်တဲ့ဘက်ကလှုပ်ရှားဖို့ပြီးပါနေနော်စိုက်ရဆဆရပြီးစိုက်ပါနော်ကျမ်းမာရေးတွေလည်းပေါ့စိုက်ရဖြစ်ရဲအားလုံးကြီးစိုက်ပါတကယ်လို့နော်ငလျင်တန်ကြောင့် ဖြစ်ခဲ့လာမယ်ဆိုရင်လည်းကျွန်တော်တို့ရဲ့နော်အဆောင်ဖြစ်တော့တိုက်တွေထဲမှာမနေပါနဲ့တိုက်နဲ့နီးကက်တဲ့နေရာမှာမနေပါနဲ့အဆောင်ရဲ့နီးကက်တဲ့နေရာမှာမနေပါနဲ့အဆောင်ထဲမှာမနေပါနဲ့တက်ပြီးဘောနော်တက်ပြီးအကြီးဆိုင်ရဖြစ်ပေါ့ကိုယ့်ရဲ့အသက်အန္တရာယ်ထိခိုက်မယ့်နေရာမှာမနေပါနဲ့လွတ်မြောက်တဲ့နေရာမှာနေပါအဆောင်ပေါင်းရင်နော်ဆောင်ဆိုတာတိုက်တွေပေါ့နော်တိုက်တွေစီဒီတွေဆိုင်ရဖြစ်တက်ပြီးကြီးရင်တော့ အောင်မနေကြပါနဲ့တို့ရကြွရမယ်ဖြစ်တော့ဘောနော်ဒီတို့ရနေရာမှာနေကြပါစိုက်ရမယ်ဘောနော်ဆက်ဆက်ရဘူးစိုက်ကြပါကျွန်တော်မှားနေတာပါတော့နော်ကျွန်တော်အနေနဲ့လဲနော်ဒါကူညီပြီးခြင်းဘယ်လိုမှလာလို့မရတဲ့အခြေအနေဖြစ်နေလို့ပါမြန်မာနိုင်ငံကိုကျွန်တော်လာပြီးတော့လုပ်ကံပြီးခြင်းပါကူညီဆောက်ပြည့်ပြီးခြင်းပါကျွန်တော်အနေနဲ့မြန်မာနိုင်ငံကိုလာလို့မရတဲ့အခြေအနေတွေကြောင့်ကျွန်တော်နားလည်ပြီးတော့ ဒီဘက်ထိုင်းကိုရောက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့လောဝဒါနာကိုကူညီပေးနိုင်ပါတယ်လောက်ကရရှိတော့လဲကျွန်တော်အနေနဲ့ဆောင်ရွက်ပေးနိုင်ပါတယ်ခုလည်းတလုံးမှာလဲကျွန်တော်ဘောနော်ထိုင်းနိုင်ငံနေရာတော်တော်များများမှာစီးပွားရေးလုပ်ငန်းရှင်တွေတတိတွေနဲ့လည်းဆိတ်ဆက်ပြီးတော့လုပ်ပြီးမြေတူပြည်စင်နေမှာလုပ်ပြီးပြင်ပေးပါတယ်ဒါတော့ကျွန်တော်လင်းငံညာတော့မဟုတ်ပါဘူးကျွန်တော်ဘောမှာလင်းနာကိုလည်းကျွန်တော်မနှစ်သက်ဘူး ညာလာကိုလည်းကျွန်တော်မကြိုက်ဘူးမှန်တရားကိုပဲကျွန်တော်ပြောတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကြောင့်ကျွန်တော်မိဘပြည်သူပေါင်းအားလုံးကိုဘယ်လိုအခြေအနေပဲရောက်ဘောနော်ကျွန်တော်အနေနဲ့လက်ပင်နေပြီးတော့ကိုယ်မိသားစုကောင်းစားရတော့ဘယ်တော့မှလည်းမလုပ်ပါဘူးဘယ်ခုလည်းမလုပ်ဘူးနောက်မှမလုပ်ဘူးကျွန်တော်တက်ရှိနေတော့ကျွန်တော်မလုပ်ပါဘူးနော်ဒီထံမှာကျွန်တော်တပြက်ချက်ယူပါအောင်ကျွန်တော်တက်နေတဲ့ကအခမဲ့ နော်လို့ဒီရှာဖွေပြီးပါတယ်အလုပ်တွေကိုလက်ရှိအတွက်တတိယလုပ်ငန်းရှင်တွေစိတ်ဆက်ပြီးတော့ကျွန်တော်လုပ်တွေကိုနေ့စဉ်နဲ့လုပ်တွေထည့်ပေးပါတယ်တိုင်းပေါ်မှာလည်းအလုပ်တင်တာရှိတယ်လို့လည်းတော့မြေပြင်မှာလည်းမတင်ပြကြတာလေးလည်းအများကြီးရှိပါတယ်ဒါကြောင့်လာပြီးတော့ခက်ခဲရှိလို့
မိသားစုစောင့်နေစင်ပြည်သူကိုချစ်လောက်ကစားရကိုချစ်နဲ့တွေ့ကြမှာလေဆိုပြီးဘုံနဲ့ဆက်တယ်လူနဲ့ဒါတွေ့တယ်အဲ့လိုချိန်မှာကျွန်တော်ကိုယ်တိုင်သွားရောက်ပြီးတော့တတိရှိမှာအပ်ပြီးပါတယ်နောက်တစ်ခုကလူကြီးနဲ့ပတ်သက်ပြီးတော့လိမ်ညာညာလည်းမရှိပါဘူးကျွန်တော်သိပြီးတဲ့အလုပ်တော်များများမှာလေနော်တတိတွေကနော်ပတ်စံရင်းနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းပါပဲမိမိလုံနိုင်တဲ့ခွင့်ရမိမိရတဲ့ရထိုက်တဲ့ခွင့်ရကိုပြေဝပြီးကြပါတယ်ကျွန်တော်ဆိုရင်ပုံတိုက်တော်များများဆိုင်တော်များများဆောင်းလို့ရင်းနဲ့ပတ်သက်တဲ့လူများများမှာကျွန်တော်မိဘပြည်သူများကိုကျွန်တော်လုပ်ပြီးပြည်စင်နေများထည့်ပေးပါတယ်တောင်းယူတောင်းခံမှုလည်းကျွန်တော်မှရှိပါတယ်တောင်းယူမှုတောင်းခံမှုနဲ့ပတ်သက်ပြီးတော့မိဘပြည်သူများကိုကျွန်တော်လုပ်ပြီးလို့မိဘပြည်သူများရှိရတကြကြကျွန်တော်မစားပါဘူးမရှိပါဘူးနောက်တစ်ခုကတတိယလုပ်ငန်းရှင်ရှိရလေတကြကြကျွန်တော်မရှိပါဘူးကျွန်တော်နဲ့ပတ်သက်ပြီးတော့မိဘပြည်သူများအားလုံးရိုးစီခြင်းနဲ့နားလည်မှုရှိစေခြင်းနဲ့စာလို့ရှိတော့ဗဒများမှန်ရင်မျိုးမျိုးဆိုတဲ့စကားတော့ရှိပါတယ်ကျွန်တော်ကတော့ယူတာဖြောင်းမဲ့တည်ကြည်တာကိုကျွန်တော်ကြိုက်ပါတယ်လုံးနဲ့ပတ်သက်ပြီးတော့လေကျွန်တော်အနေနဲ့တကယ်ဖြစ်နေတဲ့ပေါ့ဒီဘက်မှာခက်ခဲဖြစ်နေကြတဲ့ CDN လေး Civil ပြည်သူတွေစစ်မှုထမ်းဆောင်နေစက်ရဖြစ်ဒုက္ခရောက်နေကြတဲ့ပြည်သူတွေအားလုံးကိုလည်းကျွန်တော်အနေနဲ့တတိယနဲ့ချိတ်ဆက်ပြီးတော့အလုပ်တွေထည့်ပေးပါတယ်နောက်တစ်ခုကကျွန်တော်သင်ပေးတဲ့အလုပ်တွေမှာလည်းကြိုးစားပြီးလုပ်စီကြည့်ခြင်းနဲ့ပြီးတော့လုပ်ကိုလည်းကြိုးစားပြီးလုပ်စီကြည့်မိမိနဲ့ပတ်သက်ပြီးတော့ကျမ်းမာရေးတို့လည်းကောင်းတစ်ခုခုဆိုရင်ကျွန်တော်အနေနဲ့အဲဒီဖြည့်ရှင်းပေးတာရှိပါတယ်တတိယတွေကလည်းကျွန်တော်နားလဲပါတယ်လုပ်ငန်းရှင်တွေကစနားလဲပါတယ်ကျွန်တော်အနေနဲ့ဒီလိုမသွင်းနေနေတာကျွန်တော်ရဲ့လူရဲ့အနေထားဒီလိုရှိတယ်အဲဒီအတွက်ကျွန်တော်မှလည်းဒီလိုပုံလေးအမခံကြလေးလုပ်ရတော့ပေါ့တောင်းယူတောင်းခံမှုပေါ့အဲ့ဒါပါလေဆိုတော့ကျွန်တော်ဒီလူတယောက်ကိုအလုပ်သွင်းတဲ့အတွက်ကျွန်တော်မှကမိသူဆိုအလုပ်သွင်းပြီဆိုရင်ဒီပြရပါတယ်ဆက်ရပြီးကျွန်တော်မှအမခံကြလေးပြရပါတယ်ဒီလူရဲ့ဖြစ်လာမဲ့ပြဿနာကျွန်တော်ရှင်းမယ်ဆိုတဲ့တောင်းယူတောင်းခံမှုလေတတိယကိုကျွန်တော်မှလည်းဂတိပြီးပြီးခဲ့ရပါတယ်အဲ့ဒါပတ်သက်ပြီးတော့ကျွန်တော်ကလည်းကျွန်တော်ရှိမှလုပ်ရလို့လုပ်ပြီဆိုရင်ကျူစာပြီးလုပ်စီခြင်းနဲ့ကြောင်းနဲ့ကြောင်းနားလည်းစစ်စီခြင်းလုပ်ငန်းခွင်မှာလည်းစင်ပြေတာဖြစ်စီအခုဖြစ်စီကျွန်တော်တို့တရားဆက်သွယ်ပြီးတော့ကိုကြည့်ကျွန်တော်တို့ဒီလိုမှလုပ်ရတာအဆင်ပြေဘူးကျွန်တော်ကဒီနေသားရှိတယ်ကျွန်တော်ညှိပြီးလို့ရပါတယ်ဒီလုပ်ငန်းရှင်တွေနဲ့ကျွန်တော်နေနေလိုက်ပြီးတော့ညှိပြီးလို့ရပါတယ်အဲ့ဒီအတွက်ကျွန်တော်ရုပ်စီခြင်းနဲ့ကျွန်တော်ကအခုချိန်ကြီးမိသူတူတယောက်ပုံမှာလိမ်နာလည်းမရှိပါဘူးညာလည်းမရှိပါဘူးကျွန်တော်ဆိုလို့ကျွန်တော်ရဲ့မိသားစုစားဖို့နေအတွက်လေပတလန်ရုံးကန်နေရတယ်ရတဲ့လုံလေးပေါ့နော်ကျွန်တော်လုပ်ပိုင်ပြီးမိသားစုစားဖို့နေအတွက်လုပ်ကျွန်တော်ရင်ထဲမှာရှိတာပါဦးစားပေးတည်ပြီးကျွန်တော်တို့ရဲ့မိဘပြည်သူများဖြစ်တယ်ဦးစားပေးပြီးဒီဒုက္ခရောက်လာကြတဲ့ကျွန်တော်ရဲ့ပြည်သူတွေအားလုံးဖြစ်တယ်ဦးစားပေးသုံးတယ်ကျွန်တော်တိုင်းပြည်ကျွန်တော်လူမျိုးတွေဖြစ်တယ်ကျွန်တော်မိသားစုဦးစားပေးတဲ့ဆံမှာထားတယ်နှစ်တည်းလည်းမထားဘူးသုံးတည်းလည်းမထားဘူးဘာကြောင့်လဲဆိုတော့ဒီချိန်လုံးကကျွန်တော်ပြည်သူရဲ့ထမင်းလုပ်ကိုကျွန်တော်စားလာလေဒီရောက်ဖြစ်တယ်ပြည်သူရဲ့ထမင်းလုပ်စားလာလေဆိုရင်လိမ်ညာပြီးစားလာတာမဟုတ်သူစီနဲ့ထမင်းလုပ်ကိုကျွန်တော်စားလာတဲ့အတွက်အခုချိန်ဆံမှာကျွန်တော်ကပြည်သူပြန်ပြီးတော့ကျွန်တော်တက်နိုင်တဲ့ဘက်ကပြည်သူစောင့်ရှောက်ရေးဆိုနေတာခုညီပြည့်ဆိုအနေထားပါပဲကျွန်တော်ခုဒီလောက်ကရှာဖွေကိုတည်ထောင်ပြီးတော့ဘယ်ဖွဲ့စည်းရှိအောင်မှာကျွန်တော်ဒီလုပ်ကိုလုပ်ပါမယ်ကျွန်တော်တော့အဲ့ဒါဘာပံမှုပြီးပါလေကျွန်တော်တောင်းပါအောင်တောင်းဆိုပါအောင်ဒီကကျွန်တော်ပေါ့ကျွန်တော်နော်ပြုစုစင်းတဲ့ပုံများမရှိပါဘူးအခုပြောချင်တာကတော့ဒီကျွန်တော်ရဲ့ဗီဒီယိုဖိုင်ကိုကြည့်ပြီးလို့ရှိရင်လုပ်ငန်းရှင်တွေရှိတယ်ဆိုရင်လည်းချင်းပြေးဆက်တော့ပါကျွန်တော်တို့မှာတော့ဘာအလုပ်လေးတော့ရှိတယ်ကိုကြည့်လုံးနဲ့ပတ်သက်ပြီးတော့ကိုကြီးကိုချစ်ရုံကြီးစိတ်ချတဲ့လူတွေပြေးပါဆိုရင်ကျွန်တော်ကိုယ်တိုင်ဒါပြီးတော့ထည့်ပေးပါမယ်လုပ်ငန်းရှင်တွေပတ်သက်ပြီးတော့လည်းကျွန်တော်ကြံပြီးတော့ဒီတောင်းဆိုပါပါနောက်တစ်ခုကကျွန်တော်သင်ပြီးလို့ရှိရင်လည်းကျွန်တော်ရဲ့ညီညီမအားလုံးကိုကျွန်တော်ဘက်ကတောင်းဝင်ယူပါတယ်တောင်းဝင်ခံပါတယ်ဒီဒီကိစ္စမျိုးကျွန်တော်အနေနဲ့လိုက်ပြီးဖြေရှင်းပေးပါတယ်နောက်တစ်ခုကကျွန်တော်ပြောချင်တာကလူအလို့ရှိပါတော့လုံးနဲ့ပတ်သက်တာလို့လိုအပ်တဲ့ဆိုရင်လုပ်ငန်းရှင်တွေတတိယတွေပေါ့နော်ကျွန်တော်ချင်းပြီးဆက်သွယ်ပါကျွန်တော်တပတလန်ကျွန်တော်ပြည်သူတွေကိုကျွန်တော်ပြင်ကြည့်ခဲ့တယ်လို့လုပ်ငန်းရှင်ဘက်ကလည်းနော်မြေတိလုပ်ငန်းရှင်မျိုးဆိုကျွန်တော်ချင်းပြီးဆက်သွယ်နိုင်ပါလေ
ကျွန်တော်ဆက်သွယ်ပြီးအဲ့လိုကူညီပေးကြတော့နော်ကျွန်တော်အခုအလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ညီမရဲ့ဆိုင်နေကျွန်တော်ပြည်သူတွေအားလုံးပေါ့ဗျာကျွန်တော်အခုလိုအလုပ်တွေကိုဆက်သွယ်ထဲလို့ကျွန်တော်ကိုလည်းကူညီပေးတဲ့နော်လုပ်ငန်းရှင်တွေတတိယအားလုံးကိုစားကျွန်တော်ကိုချစ်လုပ်ကိုင်ဆောင်ပေးရကျွန်တော်ကိုချစ်ကိုင်ရင်ကျေးဇူးအထူးတင်ရှိပါတယ်နော်ကျေးဇူးတင်ရှိပါတယ်ခုလိုကူညီပေးရတဲ့ကျေးဇူးတင်ပါတယ်မိဘပြည်သူများလည်းနော်မြန်မာနိုင်ငံမှာဖြစ်စီထိုင်းနေရာတီးမှာဖြစ်စီလုပ်ငန်းနဲ့ပတ်သက်ပြီးတော့တစ်ခါရှိရင်ကူညီတောင်းမှာကျွန်တော်တက်နိုင်ကအဲ့ဒီကူညီပေးပါမယ်ကျွန်တော်ရဲ့ဖုန်းနံပါတ်လေးပေးပါမယ်ချင်းလေးဆက်သွယ်နိုင်ပါလေအဲ့ဖုန်းနံပါတ်လေးကတော့ထိုင်းဖုန်းနံပါတ်ဖြစ်ပါတယ်ဖုန်းနံပါတ်လေးကိုမှတ်ထားပါ36 20 50 35 3ဖြစ်ပါတယ်ချင်းလေးဆက်သွယ်နိုင်ပါလေအဲ့ဒီတော့ကျွန်တော်တို့ပြည်သူတွေအားလုံးနော်စီဒီစီပီရှောင်းပြည်သူတွေဒုက္ခတွေအားလုံးဒီဘက်ပြည်သူများအားလုံးလည်းကျွန်တော်လည်းဦးထူးကပြေခေါ်ပါတယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့လုပ်ကိုင်နဲ့ပတ်သက်ပြီးတော့ရှိသည်ဖြစ်စီခက်ခဲပြီးဖြစ်စီကျွန်တော်ချင်းဆက်တယ်အားလုံးဒီပဲကျေးဇူးတင်ရှိပါတယ်